ကကျွန်တော် audio expander ရဲ့အသုံးဝင်ပုံလေးနဲ့သူ့အလုပ်လုပ်ပုံကိုပြပြပြသွားမယ် audio expander က compressor ရဲ့ဆန့်ကျင်ဘက်လို့ပြောလို့ရတယ် compressor ကဟုတ်အပေါ် compressor ကဟုတ်အပေါ်ဆုံးဒါမှမဟုတ်အမြင့်ဆုံးရောက်သွားတဲ့ level တွေကိုဖြည့်ချတယ်ဒါပေမဲ့ expander ကအလိုမဟုတ်ဘူး expander ကကျွန်တော်တို့ရဲ့အတိုးဆုံး level တွေကိုသူကထပ်ပြီးတော့ဖြည့်ချပေးမှာထပ်တိုးပေးမှာသဘောပဲဟောဥမာအနေနဲ့ပြောရရင် gate ကကျတော့ဖြတ်ထုတ်တယ် expander ကကျတော့မဖြတ်ဘူးရောယူထားမယ်ဒါပေမဲ့ဒီကောင်ကိုတိုးပလိုက်မယ်